ပိန်အကြမ်းဖက်ဖြစ်စမှာအကြမ်းဖက်တိုက်ခိုက်ခဲ့သူတွေဟာလူအများအပြားသေဆုံးခဲ့တဲ့ကားနဲ့ဝင်တိုက်ခဲ့တဲ့တိုက်ခိုက်မှုထက်ပိုမိုကြီးမားတဲ့တိုက်ခိုက်မှုတွေကိုလှုပ်ဆောင်မှုကြံစည်ခဲ့တယ်လို့စပိန်ရဲ့တပ်ဖွဲ့ကဩဂတ်စ်လ17ရက်နေ့ကပြောပါရယ်စပိန်နိုင်ငံဘာစီလိုနာမြို့မှာရှိတဲ့လူစီကားယာ Las Ramblas Bolivar ဒေသမှာလူအုပ်ကြီးကိုကားနဲ့အတင်းဝင်တိုက်ခဲ့တာကြောင့်လူ14ဦးသေဆုံးခဲ့တာဖြစ်ပြီးသေဆုံးခဲ့သူတွေထဲမှာအသက်35နှစ်အရွယ်အီတလီလူမျိုးတဦးလည်းပါဝင်တယ်လို့သိရပါရယ်ကက်တလန်ဒေသကမ်ဘရစ်ပင်လယ်ကမ်းခြေအပန်းဖြေမြို့မှာဖြစ်ပွားခဲ့တဲ့ဒုတိယအကြမ်းဖက်တိုက်ခိုက်မှုမှာတိုက်ခိုက်သူ9ဦးကိုရဲတပ်ဖွဲ့ကပစ်သက်နိုင်ခဲ့တယ်လို့သိရပြီးတခြား4ဦးကိုဖမ်းဆီးထားတယ်လို့ရဲတပ်ဖွဲ့ကပြောပါရယ်ရဲတပ်ဖွဲ့ကပစ်သက်ခဲ့သူ9ဦးမှာ3ဦးကမော်ရိုကိုနိုင်ငံသားတွေဖြစ်တယ်လို့တာဝန်ရှိသူတွေကပြောခဲ့ပြီးသူတို့ဟာအသက်18နှစ်အရွယ်မော်ဆာအိုရူကာဘာအသက်18နှစ်အရွယ်စာအီအေအလာနဲ့အသက်24နှစ်အရွယ်မိုဟာမက်ဟိုင်ချာမီတို့ဖြစ်တယ်လို့ရဲတပ်ဖွဲ့ကထုတ်ပြန်ခဲ့ပါရယ်အခုတိုက်ခိုက်မှုတွေကိုကျူးလွန်ခဲ့သူတွေနဲ့ပါဝင်ပသက်နေသူ12ဦးအထိရှိမယ်လို့ရဲတပ်ဖွဲ့ကယုံကြည်နေပြီး9ဦးကိုပြစ်ဒဏ်နိုင်ခဲ့က4ဦးကိုဖမ်းဆီးထားနိုင်ပြီဖြစ်ပြီး3ဦးကတော့လွတ်မြောက်နေဆဲဖြစ်တယ်လို့သိရပါရယ်ဘာစီလိုနာမြို့ကနေမိုင်140ခန့်အကွာမှာရှိတဲ့အေကာနာမြို့မှာဖြစ်ပွားခဲ့တဲ့အိမ်တွင်းပေါက်ကွဲမှုတစ်ခုမှာလွတ်မြောက်နေသူ3ဦးထဲက2ဦးဟာသေဆုံးခဲ့ပြီးဖြစ်တယ်လို့တာဝန်ရှိသူတွေကခန့်မှန်းထားကြပါရယ် IS အကြမ်းဖက်အဖွဲ့ရဲ့ဝါရဖြန့်ချီရေးတရင်အေဂျင်စီဖြစ်တဲ့အာမတ်ကတော့ဘာစီလိုနာမြို့အနီးမှာလူ14ဦးသေဆုံးပြီး100ခန့်ဒဏ်ရာရရှိခဲ့တဲ့ကားနဲ့တိုက်ခိုက်တဲ့ဖြစ်စဉ်ကို IS ရဲ့စစ်သည်တွေကလုံဆောင်ခဲ့တာဖြစ်တယ်လို့ထုတ်ဖော်ပြောကြားထားပါရယ် Thank you.